autoimmune ရှိတဲ့လူတွေမှာနောက်အလွန်အရေးကြီးတဲ့သတ္တုဓာတ်တစ်မျိုးက zinc ကိုမတောက်လို့ကိုမဖြစ်ဘူး autoimmune ရှိတဲ့လူတွေတောက်ဖို့လိုတယ်ပမာဏအားဖြင့်50 mg per day ဟုတ်ပြီနော်အဲ့ဒါလည်းစာအုပ်ထဲမှာအကုန်ရှိတယ်နောက်ပြီးတော့ဒီခန္ဓာကိုယ်ရောင်ကိုင်းနေတဲ့အတွက်ရောင်ကိုင်းခြင်းကိုချဖို့နော် vitamin C ရဲ့ quercetin ဆိုတာသူတို့စက်သွန်နီကနေထုတ်ထားတဲ့ဖြည့်ဆွတ်စာအဲ့ဒါကိုတောက်လို့ရတယ် L-glutamine powder လည်းတောက်လို့ရတယ်သို့တော့ L-glutamine ထက်ပိုကောင်းတာကတော့အယိုးပြုတ်ရည်ဖြစ်ပါတယ်နောက်ပြီးတော့ omega 3နော် omega 3လည်းတောက်ပါနောက်ပြီးတော့အဲ့ဒီမှာတေးသေးချာချာပြန်ပြီးကြည့်လိုက်ရပါတယ်ကျွန်မအဲ့ဒီစာအုပ်ထဲမှာအကုန်လုံးရေးပေးထားပါတယ်နော်နောက်ပြီးတော့ရှိသေးလဲဆိုတော့ဒီ vitamin C ရဲ့ thyroid လည်းအခုအဲ့ဒီတော့ကျွန်မကလေအချင်းချင်းပြောချင်တာကကိုယ့်ရဲ့ကျန်းမာရေးနော်ကျမတို့တွေမှာနော်လူတွေကဝေးလာတဲ့ကအသက်ဘယ်လောက်ရှိမလဲဆိုတာဘယ်သူမှမသိကြဘူးနော်ကံရှိတဲ့လောက်အသက်ရှိမယ်ကံစိတ်ဥဒုအာဟာရမှာကံကသက်တမ်းကိုနော်သက်တမ်းအတွက်ဖြစ်ပါတယ်ကျမတို့ဒီလူဘဝမှာပြစ်ချလိုက်တဲ့ဇနကကံရဲ့အရှိန်ကလေးကုံသွားတဲ့နေ့ဟာတည်တဲ့နေ့ဖြစ်တယ်ဘယ်သူမှလည်းမသိဘူးအဲ့ဒီတော့ကံကသက်တမ်းကိုဆုံးဖြတ်တယ်စိတ်ဥဒုအာဟာရကဘဝရဲ့အရေးအသွေးကိုဆုံးဖြတ်တယ်နော်ဒီစိတ်ဥဒုအာဟာရဆိုတာအကြောင်း၃ပါးနော်တိဇယုတ်အကြောင်း၃ပါးကြောင့်ဖြစ်တဲ့ယုတ်တရားဘာတွေလဲရူပတ္တလဟုတာဆိုတာခန္ဓာကိုယ်ကြီးကပေါ့ပါလျင်မြန်နေတာရူပတ္တမုဒုတာဆိုတာခန္ဓာကိုယ်ကြီးကနူးညံ့နေတာရူပတ္တကာမိညတ်တာဆိုတာခန္ဓာကိုယ်ကြီးကခန့်ညာတွက်လက်နေတာအဲ့ဒီတော့ဒီဖျားဟောထားတဲ့လဟုတာတိယုတ်၃ပါးကဘာကိုပြောနေတာလဲဆိုရင်ကျမ်းမာခြင်းရဲ့သင်္ကေတဖြစ်တယ်လူကကျမ်းမာမှလျင်မြန်နေမှာလေဟုတ်တယ်မလားကျမ်းမာမှနုညံ့နေမှာလေကျမ်းမာမှခန့်ခန့်ညာညာတွက်တွက်လက်လက်ရှိမှာလေအဲ့ဒီတော့ဘုရားဟောအတိုင်းသွားကြမယ်နော်ကံဆိုတာသက်တမ်းစိတ်ဥဒုအာဟာရဆိုတာကိုယ့်ရဲ့ကျမ်းမာရေးကိုယ့်ရဲ့ဘဝအရေးအသွေးတွေဖြစ်တယ်နော်အဲ့ဒီတော့ကျွန်မဆိုလိုချင်တာကတော့နော်ကိုကျမ်းမာမလားမကျမ်းမာမလားဆိုတာကိုယ့်ပေါ်မှာပဲတည်တယ်တခါတချို့တွေကြတော့လေအသက်ရှည်ပါတယ်လုံးဝမကျမ်းမာဘူးအိယာထဲမှာလဲနေတယ်လူမှန်းသူမှန်းလည်းမသိဘူးစီးတော့ဝန်းလို့လည်းမသိတော့ဘူးအဲ့ဒါကြတော့လေနေရတာအသက်တာဟိုပါပေါ့နော်ဒီလိုပြောလို့ရတယ်အသက်ရှင်လျက်သေနေသူများနော်အဲ့ဒီလိုမဖြစ်ရအောင်နော်ကိုအသက်ရှင်နေတဲ့ကာလပတ်လုံးနော်အသက်ရှင်နေရတဲ့အချိန်ကလေးမှာဘဝအရေးအသွေးအကောင်းဆုံးဖြစ်သွားရအောင်ကိုစားတဲ့အစားအသောက်ကိုလည်းဂရုစိုက်တဲ့သလားမတဲ့သလားအချိုတွေရှောင်ရမယ်နော်အဲ့ဒါပြောတာမိသွားတယ်အချိုရှောင်ရမယ် processed food ဆိုတာပြုတ်ပြင်ပြတာအစားအသောက်များရှောင်ပါလက်ဆက်ဆက်အစားအသောက်တွေကိုစားပါအချိုမှုန့်တွေကိုရှောင်ပါအချိုမှုန့်ကိုရှောင်လိုက်ရင်လေသွေးတိုးတို့စီးကြိုတို့ထိန်းရတာနည်းနည်းလွယ်ကူသွားပါလိမ့်မယ်နော်နောက်မှတ်ထားတော့ကျွန်မတခုပြောချင်တာစီးကြိုလူတွေအများကြီးပဲဖြစ်နေတယ်ဆရာတော်ကြီးတွေမှာလည်းအများကြီးပဲဖြစ်နေတယ်နော်သူတို့လည်းဓာတုဆေးတွေတောက်တာပဲသို့တော့ကြောက်ကတ်တွေပြက်ကြတယ်ကြောက်ကတ်တွေဆေးရတယ်ကြောက်ကတ်တွေလဲရတယ်အဲ့ဒီလိုမဖြစ်ရအောင်ဝိသုဒ္ဓိမေမှာဘုရားကဒီရှင်မဟာဗုဒ္ဓဂေါတမထေရကဘာပြောထားလဲဆိုရင်ဩနှတေဇောဓာတ်ကနော်ဇီဝကမ္မဖြစ်စဉ်အတွက်အစာချေဖို့အတွက်အလွန်အသုံးဝင်ပါတယ်ဒါကိုကြည့်ခြင်းအပြင် thyroid hormone ချွတ်ယွင်းနေတဲ့လူတွေမှာတေချာပေါက် diabetes စီဂျိုတေချာပေါက် hypertension သွေးတိုးယောဂဒီနှစ်ခုဖြစ်ရင်သူ့ရဲ့နောက်ဆက်တွဲယောဂါတွေကအများကြီးပါလာမယ်ဟုတ်